အားလုံးပဲမင်္ဂလာပါရှင်။ Operator Channel ရနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရရှင်။တောင်ရမုတ်ဆိုဝတ္ထုဇလံများကိုတင်ဆက်ပေးလျက်ရှိရဲကျွန်တော်တို့ Channel ရနေဒီကနေ့ပရိသတ်များကိုတင်ဆက်ပေးသောမယ့်ဇလံကစာရင်းစရာနောင်ရိုးစေးတက်ရည်သားထားတဲ့ကျင်းစာဆိုတဲ့ဝတ္ထုရိုဇလံကောင်းလေးဖြစ်ပါရရှင်။ဒီနေ့မှာပရိသတ်များကစာရင်းစရာနောင်ရိုးစေးတက်ရည်သားထားတဲ့ကျင်းစာဆိုတဲ့ဇလံကောင်းလေးကိုနားဆင်ရမှာဖြစ်ပါရရှင်။နွေနောက်ပိုင်းကာလရဲ့နေ့တနေ့ညနေဆောင်အချိန်အခါနွေကုံမိုးကူဥရုအပြောင်းလဲကာလဆိုတော့မိုးကလည်းတစ်ဖြိုင်နှစ်ဖြိုင်ရွာပါပြီ။ဒါကြောင့်မိုးရိုးရံကြဲကြဲပင်ရိုးထံကနေရွှေစိန်နုနုတွေကနေရာယူလက်ပါပဲ။မြေပြင်ထက်မှာတော့မြက်သားနုနုတွေကဟိုနားတကွက်ဒီနားတကွက်နဲ့ပေါက်ရောက်နေကြပါရဲ့။အဲ့ဒီအချိန်မှာတော့သုံးတန်းလာရွာရဲ့အဝင်လန်းစီကိုတော့မြောက်သေးသုံးကောင်ကိုကြောမှာပစိုးနဲ့တိုင်းပို့လို့တနက်ကိုလက်တစ်ဖက်ကကန်ပြီးရှောက်လာတဲ့လူတယောက်အဲ့ဒီလူရဲ့မျက်နာကတော့ကလန့်ဖြစ်အမာရိုကြီးတစ်ခုတင်းထင်းကြီးရှိပြီးခေါင်းကသပင်းအရှင်တွေကတော့မဖိမတင်မဲ့ထားတာဘလောက်ထိကြားပြီးလဲဆိုတော့မသိနိုင်အောင်လို့နေကြောင်ဆုပ်ဖွားနေပါတယ်အဲ့ဒီလူကတော့တဖြည်းဖြည်းနဲ့ရွာနားကိုရှောက်လာတဲ့အခါရွာလေးကိုစကြက်ကနွားတွေပြန်သွင်းလာတဲ့လူတယောက်ကိုတွေ့တော့ဗျို့ကိုတော်ကျော်ဒီနေ့ဟောချင်းနေဘလို့လဲလမ်းပြင်မေးလိုက်တဲ့အခါမှာတော့မောဆိုးတောကျော်ကအဲ့ဒီနွားချောင်းသူကိုလှဲကြည့်ပြီးတော့"ဩကိုလာဆောင်ပါလား"ကျုပ်ကတော့ထုံးစံအတိုင်းအချစ်တော်လေးတွေပဲပြက်လာရဲ့လေ"ကဲသွားပြီဗျ"သူအဲ့ဒီလိုပြန်ဖြေရင်းနဲ့သူနေထိုင်ရာတဲလေးစီကိုဦးတည်ထွက်သွားပါတယ်။တောကျော်ကတော့မိဘမဲတယောက်သူရဲ့မိဘနှစ်ပါးကသူသုံးနှစ်သားအရွယ်ခတ်မှာကာလဝမ်းရောဂါနဲ့ကွယ်လွန်ခဲ့ပါတယ်။အဲ့ဒီခါမှာတော့သူ့ကိုသုံးတန်းလရွာကမောဆိုးကြီးဥပတူကခေါ်ယူမွေးစားခဲ့ဥပတူကအိမ်တော်မရှိတကိုယ်ရဲနေရသူဆိုတော့သူတောဝင်အမဲလိုက်ချိန်တိုင်းမှာတောကျော်ကိုကြိုးပို့ပြီးတော့ခေါ်ဆောင်သွားတတ်ပါတယ်အဲ့ဒါနဲ့တောကျော်ကအရွယ်ရောက်လာတဲ့အခါမှာမုတ်ဆိုးနာနေမုတ်ဆိုးတငါနာနေတငါဆိုသလိုပဲဥပတူရဲ့မုတ်ဆိုးပညာတွေကိုအလိုလိုစက်ခံလာခဲ့မိပါတယ်တောကျော်လူပြိုကြီးဖဖဖြစ်တဲ့အချိန်မှာတော့ဥပတူကတကိုယ်ရဲတောလိုက်ရင်းနဲ့ရောက်တကောင်ပြက်ခက်ခဲ့ရောက်ကဇက်ကောင်းကိုမထိတိုင်းဝင်အပြင်ဘဝကနေပြုတ်ကျလာပြီးတော့ဥပတူသွားကောက်တဲ့အချိန်မှာတော့ရုပ်တရက်ဥပတူအပေါ်ခုံတက်တယ်လေပဲရောကြိုက်ပါတော့တယ်ဥပတူကသူ့အပေါ်မှာတက်ပြီးတော့ကြိုက်ခဲလာတဲ့မြောက်ကိုတော့ဓမြောင်းနဲ့ထိုးတက်တယ်ဒါပေမဲ့ဥပတူကမကောင်းပါဘူးမြောက်ရဲ့ကြိုက်ခဲမှုကသူ့လေပဲမှာရှိရဲ့သွေးလွတ်ကြောကိုကပ်မိရဲ့ဆိုတော့အကြောင်းမလားစွာနေပဲအဲ့ဒီနေရာမှာသွေးထွက်လွန်လို့အသက်သေးဆုံးခဲ့ရတယ်။ဒေါ်ကျော်ကတော့အဲ့ဒီအချိန်ကစပြီးဥပတူသေဆုံးမှုနဲ့ပတ်သက်လို့မြောက်တတဝါဆိုရင်တော့အမုန်းကြီးမုန်းတီးခဲ့ပါတယ်။ဒါကြောင့်ဥပတူအတွက်လက်စားချေအနေနဲ့သူ့ရဲ့လက်ကျန်မိုးဆိုးဘဝတွေကိုတော့မြောက်တီကိုလိုက်လံရှောက်ဖွေးတက်ဖြတ်နေရင်းနဲ့ပဲဖြစ်တတ်နေခဲ့တယ်။စားတောက်တဲ့နေရာမှာလည်းမြောက်သားကိုအောင်သိအောင်သားစားရအနေနဲ့မမှန်မမောစားတောက်တတ်တယ်။ဒါနဲ့အချိန်နေကြာလာတဲ့အခါမှာတော့တော်ကျော်ကမြောက်သားမစားရရင်မနေတတ်တော့ပါဘူး။ဒါနဲ့တော်ကျော်ကသူနေ့တိုင်းမြောက်သားစားရစေဖို့အတွက်လိုက်လံပြစ်ခတ်ခြင်းတွေပဲထောင်ကျောက်စင်ဖန်းစီခြင်းတွေကိုပါပြုလုပ်လာခဲ့ပါတယ်။ပြစ်ခတ်လို့မိတဲ့မြောက်အသေးတွေကိုတော့ချက်ချင်းချက်ပြုံစားတော့ပြီးတော့ထောင်ကျောက်နဲ့ဖန်းစီရမိတဲ့မြောက်အရှင်တွေကိုတော့သူ့ရဲ့အိမ်မှာပဲလောင်အိမ်ကြီးတစ်ခုထဲမှာထည့်ပြီးတော့ပိတ်လောင်ထားတယ်။သူတော်ဝင်ဖြစ်တဲ့ရက်တွေဆိုရင်လောင်အိမ်ရောက်မြောက်တေကိုရဲရဲဆက်ဆက်တက်ပြီးတော့စားတောက်တက်ပါတယ်။ဒီလိုအပြုတ်မှုတွေကိုသုံးတန်းလာရွာကလူကြီးသူမတွေကမလုပ်ဖို့တားမြစ်တယ်ဆိုပေမဲ့လည်းမရ။သူလှုပ်ချင်တာကိုပဲဆက်လက်လှုပ်ဆောင်နေမြဲပါပဲ။အဲဒါကြောင့်မို့ရွာသူရွာသားတွေကတောကျော်ကိုရှောင်ဖယ်လာကြတယ်။ဒါနဲ့အချိန်အနည်းငယ်ကြာတော့တောကျော်ရွာအတွင်းမနေတော့ဘဲနဲ့ရွာနဲ့ခလန်လွတ်မှာရှိတဲ့တောဆက်တီမှာအိမ်ဆောက်ပြီးတကိုယ်ရဲပဲနေထိုင်လာခဲ့ပါတယ်။တော်ကျော်ကတော့တောအဆက်မှာရှိတဲ့သူ့ရဲ့နေအိမ်ချင်းစီကိုပပလက်တိုင်နေပေါ်မှာသူတက်ဖြတ်ပြီးတော့စားတောက်ထားတဲ့မြောက်တရဲ့ဥကောင်းခုနှစ်ကိုချိတ်ဆွဲထားတယ်။ဒါကြောင့်မို့သူ့ရဲ့အိမ်ကိုအဝေးကနေတွေ့ပြီးဆိုတာနဲ့မြင်ရတဲ့သူတွေအတွက်ကတော့ဒူလောဒူလောအတွေးတွေဝမ်းပါတယ်။အလုံးမလည်းချောက်ချားစရာကောင်းတယ်။ရွာသူရွာသားတွေကလည်းဝေးဝေးရရှောင်ကြပါတယ်။တောကျော်အခုတလုံးစိတ်အလိုမချဖြစ်နေတယ်။ဘာဖြစ်လို့လဲဆိုတော့သူမြောက်သားမစားရတော့တော်တော်ကြာပါပြီ
Shadi Urugale Modrin Kanazi or Shana Bisuro, a shinlo dogo, way out any amate a semibibabu. Do pickanita, dozi male, meltim shio. A man long time meltis rale gong mabi. Arazao, dozo meltan a week on the eye. Dazao, dozo sit illumitabsity. Double mate, a down downita. Neda lida lari nitani maro, dozo meltipo sobbing yuma doreo, tonlake. Do ye less wear of the neckle can be all, sending way out like a by. Dozo sit dore. Do ye need dore winner? Name won't dead ting, shout barome. A cool tainty, now to count on my dribble. Do pet the lucky at dogaro. A tad dog on the eight. Losha dolla moria de yaris over me. Dodge on my people. Do ye she read the gum, now people way. Dodge a water who can nail label the circle motor lady. A jay awa da gong lari, the bent to bring alma when nan like by. Be yo. Do ye eighty ya, belene ten lari. Do ye belene with toady. Do the time mori. Do ye ye bukaka ajada, do ye lay down the shelves in sea when lie. Do not the cycle more dabbiani. I look don't lay down now, more be dory a tema, do ye do it are a super lie. Belene ajadia, the bind do luro. Do to some of the do, belene a tip dente. Brian now do, do bar sell of yamles once and lie. A danzare comma do to some pieces to go tie. Tiny yard tie. The bay of Ziani, Tokwa la Gibari. Do ye tell the yarrow, not down on the maya, down this year, Udin Lubabi. Not down Suragaro, a good dozo yamni, down Nizo, and no, Tizen key don't lie, la shibari. Not down on the maid to Yaraga, and it down loans on a sound shall tibio, a mayo macamulo ne media down by. That's our mo, every dangoro ludu a shop or a lonely nere. That's our every down zima, dagoni a long bore. To the pit, melty a long bobby. Dago upa do, dobya keburo, dozo de. Dime upa do matik and noa dozo, every do a drama, a mamalibo, dintin set damned tanke by. A guru dozoa, every damned set de uro, do ye a sigh a mezzo, two pound labby. Every net down she has you, say lord these one a shall not lag by. Ne sounded at a maro dozo, net down zio shouting. Net down zizi maro, the dee one lenny, log as you amena dam puny out dini by. A penny ye amale. A merry, the dee ree zizaloni. The carte ye maro, the penny boma, down to count lounge in ishi a shingabori pinoani ale duyari. Dozoa Dorio tea than alone at the pibes and dolake. Ari ate maro showed ye, more it detens on his rye. Dazamo dozo. Moko would deniago attain baby or sharp women in Robin, Nisa ya the benzy to bring uncle Bimwa like a by. Nay well out Zaro, Mo and Nang a say Bobby, a mound do a zizu lie. Dizzy Mara Moya die a shane, not down zizzy ma. Down cool down with a twitty. That's our dozo bowens in Maro, mean to them ya mawa wabby. Dozo Moko near a bay alma, shown to Bob Jenny. Aro, walk a nip yog a nip at any die. Ari then to Kuaro do more corny a bentasia, trouble laraba. Dazzle, dozo a darling yam bureau, a bingo mozzi laddy. Eh? Dozo yam yangwe, duyara garo, meow nozi to go mabi. Meow nozi yaro, dozo gomadriven a thicker to chugo, two pebby, a pony a lonely bunyai. Dow zibio dozo, shing a needle shearing a tazzle the low babby. When that I am today. Do ye let ya? Do me the nazio at them bien bio, meow dizzy toting lo, at the albi, mount colloquial opinions was sweet on lady. Dodge or bien like day. The nut down our road, they say ne ye, net down ze to quen long or bed and tattoy. The nut then ye a song maro. A binny boam young yo zia, ne bien zio, a yo do be a bilti. Brian now dog, ne bien boma, sing it pip by. Dodge or our road. Do ye let send a meow yoji, canzani yara go zino, one da bionshun loni. Be your do ye kama tetare, dem meow ne, wesibu de boo, sweep your life be your meow yoji zio tinka doi. Be ye now do, meow yojiyo, swear to be on a lame yozio, dem meow ne de set lee laddy. Banter lie, do ye goro, wesibu ne canjo lie by. Be ye now do,
都是嘛巴拉的一些不能有臭的苗牛也对有说不要倒腾来的苗牛也对呢一些说不要倒腾所以小张也觉得一路空阿皮斯吧阿爸爸刚来的都是我的在摸到不要呢看见你不要来的阿罗哈爸爸打的都是也不问怎么都来等着在浪上吞了着呢毛衣屋的娃子呢领养奥妈这些人的路领养呢胡妈的妈吞了吧阿贝西亚特波拉勒马蒂耶是的那些亚多作业那边那么弱不差勒你的多作业的特波拉亚西欧不不勒来比有杀人阿卡马弱阿丹巴西欧没对呀多作的皮皮造势地有大西米亚不是的但那边多作啊生皮子的给我猜都要勒这亚都没的那个阿面汤来比有没我汤没变来吧这浪拉勒的那等着不完整嘛数年里一等的友情对谁都爱他叫我多做的不咋都爱多做管得做的事他没有那么深的多少呢多少的哦多少呢对吗少给我们三步都爱要把要表述去嘿我没打我那样拉比我打得没有得的我跟我哥把说个没跟你表述年过了心里的一片悲马上了没啊等那几年了多久都也闹着死啊早来上海但咱们多久来进来着哈哈拍呢都这样了个啊这样啊没样啊我过生命的差啊怕自己的样啊怕我也没那个啊能这么可怜不了多久我杀了我让我们这么老年的自己咱们多久怕有机会我们提的一边来的呵呵看到了婆呀这个把老奶奶嘞哈哈。都偶一不要了这样的那个婆就偷钱来的。而且嘛多着那么样的话不都要来送啊那姑娘是要你学校母龙我们是有而那边呢这个龙会的高连这种是被查了过看啥样的。这家母多着找完了啊你勇敢的。啊婆我告诉多着过进来不要你阿下巴呀是的。不要多久我认有错了你我打我得的啊对打我到到你啊跟我你我我打我在正常打没我也没有参与你我打我你得的一句我打过啥你我是吗啊没有参与没你打开了我打也对于一句你过来啊没路路是不你是要没这个路地正常我别别路人你我是要出的今年有当马打别是要没黑阿爸我也经常在等阿罗那道一直困我被侦察到吧经常送马罗多久没得人的阿哥的偏偏就着危险被人闹着人的白狗无高车马摔下路如地被人被人闹着对也为啥有摔起来阿为啥也够那公公乖乖的差评都干那准备的那个告别哟那北方是也得本地是要比完这飘飘米要再出来阿婆我过年纪比较不适合他送的要表来阿丹的呀苗子高也阿丹。贵贵贵贵说的阿丹没吃白。而那么多久都要等那个要求比较特别包括苗子高都够个追着的。着急比婆我哈在日摸吧。别人闹着你要看你表哥的。今天的表哥比较的那种了吗你要的也大呀老板你的那表白。真的呢苏尼路啊东镇啦得头路也是看似有当当没完的的心。得这么卡里得这也呢啊总来开吧。得头是看似有多咋没人啊心也啊真的啊总来没。GMC, 超本也啊帮为阿龙帮离席不吧。嘎里啊我那些那帮为怎么当当没有离席啊你出去。你来摸得这么啊大门没了嘛这样你快出不要肉麻包裹没等了你。在这老爷人啊没打烂熟了张伯烂皮的一段。一段一声路来你面的一片路亚地皮的熟了嘎的心皮的毛奶来带嘛碰龙机会嘎冷冷的的。而那边的嘎里啊得等的嘎皮白。而那家人毛是看啊这嘎背地嘛巴拉不熟了真的如此要这边的呀。
Gazia, Speya Gonglero Garo, Masadala, Lurigaro, Ponkoshuarebe, Gunning in a pony down with the gold on Pupuipunibari. Dinin is Amaro, Lena, Bowensima, Zenorusian Dan, Don't Dan Lay, the Tolo is a canye, Gaya Gwengo Shabari. Arinado, the non is only to a gobble at Tobori tie. Anina ma, Driniare, Silsi diaguro, Goito Nitaya, De Azio, Mamian be your lipo gunny downy. Silsiaro, at the Nesse Bowens and Lau Shibabi, Gayan Diana diapsabai. Diana re the late a die. Manobulare Luabe, General Nayalta, Yea yo yobe. Simple tapio. Go ito nitaya, desio, a shall bobby by. Desio shouted a camaro go itoa, pony bay lunire, denonia go dee, mammy and I am pity. Then it's a noaro, hello. Deno sign libia, deno go sign mavia. Deno so like doma, mammy dwai. Deno bones out tibio the boy die die. Be another go itoa, get go sign. Keep a line is rocking on that ovia. Deno. ခမရိုရေချိုးဖို့အတွက်သွားပြီးတော့စီစဉ်လာအောင်မယ်ဒီမှာစောင့်ကြအောင်နော်ဒီလိုဆိုပြရနေဂုံးပေါ်ကိုဆင်းသွားပါတယ်ကိုအေးချိုးထွက်သွားပြီးရနောက်တော့ကျွန်တော်နဲ့ဆိုးလေးတို့ကတော့အထုပ်ပိုးတွေနဲ့ခဏချပြီးတော့တဲပေါ်မှာတောင်းလုံးလေးလိုက်ကြတယ်အနားယူလိုက်ပါတယ်တောင်းလာကြတဲ့ခါမှာတော့ကိုအေးချိုးပြန်ရောက်လာတယ်အဲ့ဒီနောက်တော့ကျွန်တော်နှစ်ယောက်ကိုတော့ရေချိုးရဲ့ပြန်ဆန်စေပြီးတဲ့က
ခီးပန်းလာကြရတဲ့ကြောင့်တလန်းလုံးဖုန်ခိုးရရဲ့နှိမ့်ဆက်မှုတွေကြောင့်မို့စိတ်ကပင်ပန်းလာတဲ့တဲ့ကြောင့်တကြောင့်မို့တောင်ကျချောင်းလေးစီမှာရေကိုစိမ်ပြေနေပြေနဲ့ချိုးလိုက်ပါတယ်ရေချိုးပြီးရဲ့နောက်တော့ကျွန်တော်တစ်ခွက်စီကိုပြန်လာခဲ့ကြတယ်ကိုအေးချူကညရောက်တော့ကျွန်တော်တို့အတွက်ပွဲတစ်ခုစီစဉ်ထားတယ်လို့ပြောတယ်အဲ့ဒီနောက်တော့သူ့ရဲ့တဲမှာ၎င်းရဲ့တပည့်နှစ်ယောက်ပြင်ဆင်ထားတဲ့ညနေစာကိုစောစောစီစီစားပါတော့တယ်တမင်ဝိုင်းမှာတော့ပါဝင်လာတဲ့ဟင်းတွေကဒေါ်ရင်သီးနှံနေဖြစ်တဲ့ညောင်ချင်ဘူးချင်ရဲ့ဟင်းရုပ်တိဆက်ဆက်နဲ့ထောင်လာတဲ့ငပိထောင်ဇေယိုးတူးဆောင်ရဲ့အပြင်တော့စက်သား6ကိုစီအီနဲ့နှက်ထားတဲ့စက်သား6စီစံကိုအေးချိုရဲ့တပည့်တွေလိုက်လံပြီးတော့ဖန်းစီရှာပွေခဲ့တဲ့ငါးကလေးတွေကိုတော့စီပူတိုက်ထားတဲ့ငကြော်ဟင်းတွေလည်းပါပါတယ်ကျွန်တော်နှစ်ယောက်ထမင်းစပွဲမှာတော့ကောင်းမဖို့နိုင်အောင်စားကြတယ်စကမ်းမရှိရဲ့တဲရီရဲ့အလဲမှာတော့မီးဖိုကြီးတစ်ခုဖို့ထားပြီးနဘေးမှာတော့စပွဲဝိုင်းတချို့ချပြီးတော့တော်ရင်ညစာစားပွဲလေးတစ်ခုကိုကျင်းပပြီးကိုအေးချိုကျွန်တော်ကိုအဲ့ခန့်တယ်အမေးဖြစ်ကတော့ကိုအေးချိုကြိုတင်စီစဉ်ထားတဲ့စကမ်းမမွေးထားတဲ့စက်နှကောင်ကိုကာလာတာချက်လေးချက်တယ်ကျွန်တော်ထံမှပါလာတဲ့ဝစ်စကီနှစ်တောင်းနဲ့ပွဲတော်တင်လိုက်ပါတယ်မိဘပွဲမှာတော့ကျွန်တော်တို့သုံးယောက်အပြင်တက်ထုပ်စကမ်းကနေအချောင်းဝန်ထမ်းသုံးလေးဦးခန့်ပါလာပါတယ်အားလုံးကတော့ခုနှစ်ဦးခန့်ရှိပြီးတော့ဝစ်စကီနှစ်တောင်းကိုအားကောင်းမားကောင်းဝိုင်းဖြိုကြတယ်တနင်္လာအတွင်းဝစ်စကီနှစ်တောင်းကတော့ခန့်လွလူဖြစ်ပါတယ်ဒါပေမဲ့အားလုံးကတော့ရေချိန်မကိုက်သေးပါဘူးတကြောင်မို့ကိုအေးချူကသူ့ရဲ့တပည့်တယောက်ကိုဟိတ်နေလဲကင်လေးရစီကိုတော့အရရှိသေးလားတော့မယုံကွာရှင်ယူလာခဲ့လိုက်မနေ့မှငါပြန်ပေးမယ်ဒီလိုဆိုပြီးရနေနေလင်းဆိုတဲ့ဝန်ထမ်းကတော့အဖို့တယောက်ခေါ်ရင်ကရင်လေးရှိရာစီကိုထွက်သွားခဲ့ပါတယ်တောင်းလောက်ကြတဲ့အခါမှာနေလင်းတို့ပြန်ရောက်လာကြတယ်သူတို့ရင်းနဲ့အတူညနေရကျွန်တော်တို့ကိုစင်းနေဝိုင်းပို့ပြီးကရင်လေးကိုတော့တော့အရထည့်ထားတဲ့ဂါလန်ပုံးတစ်ပုံးနဲ့အတူတွေ့ရပါတယ်နေလင်းရဲ့လက်ထဲမှာတော့ဂီတာတက်လက်လက်ပါတယ်။ပြီးရနောက်တော့ကျွန်တော်တို့ရဲ့မိဘပွဲလေးမှာစိုင်းရင်တောင်ရင်တချင်းစိုးကြရင်နဲ့ပုံမစီကားလာတယ်။ဂီတာကိုတော့စင်ဦးစီးကရင်လေးနဲ့ကိုအေးချိုတို့အလဲကြတီးကြပါတယ်။ကျွန်တော်တို့ကတော့ဝိုင်းဆိုယုံတသက်ပါပဲ။ကိုအေးချိုကចောင်းသားဘဝတုန်းကဂီတာပိုက်ပြီးចောင်းသူရဲ့အဆောင်ရှိမှာတချင်းစိုးတီကျူးတက်တယ်ဆိုတော့သူရဲ့ဂီတာလက်တံကတော့ချိုးမြတယ်။အဲ့ဒါပြန်တော့အော်ရှာရှာသူ့ရဲ့အတန်ကြီးနဲ့အစိုးရခင်မောင်တူရဲ့ချစ်သူတိစေဆိုတဲ့တချင်းကိုတိဆိုတာအလော်နှစ်ချိုက်ဝယ်ကောင်းပါတယ်။ဒါနဲ့ညတော်တော်လေးနဲ့လာတော့တောင်ပေါ်တစ်ထုပ်စခန်းစီမှာအအေးတက်တွေတဖြည်းဖြည်းကြီးစိုးလာခဲ့ပါတယ်။ဒီချိန်မှာတော့ကိုအေးချူက
သူရဲ့လက်မှာပတ်ထားတဲ့နိုင်ကိုတစ်ချက်ကြည့်။ကဲကိုစိုးရေညလည်းအတော်နဲ့ပြီးဆိုတော့ကျွန်တော်ဝိုင်းသိမ့်ကြဆိုဗျာ။အဲ့ဒီလိုပြောဆိုပြရနဲ့ကျွန်တော်တို့ခေါင်းအသားလေးနှိပ်ပြလိုက်ပြီးရနောက်ပစ္စည်းရဝိုင်းဝန်းသိမ့်နေ။ကျွန်တော်တို့ကိုအေးချူနေထိုင်ရာတဲစီကိုပြန်လာခဲ့ပါတယ်။လာစင်းရဲဆိုတော့လာရောက်တဲ့တရားတစ်ထုပ်စခန်းလေးစီကိုဖြန့်ကျက်လာတယ်။ဒါပေမဲ့ကျွန်တော်တို့ကတော့ကိုရဲ့ချိန်နဲ့ကိုဆိုတော့အဲ့ဒီအရာတောင်ကောင်းစွာမခံစားမိပါဘူး။တနေ့ကိုအေးချူရဲ့တဲစီကိုရောက်ပြီးရနောက်တော့ကျွန်တော်နဲ့စိုးလေးတို့တဲရဲ့အနောက်ဘက်ကိုသွားပြီးအပေါ့ဆွတ်နေ။ပြည့်ရနောက်တော့ကျွန်တော်တို့နဲ့ခံလန့်လန့်မှရှိတဲ့အပင်ကြီးထက်ကဝေါကနေဆိုတဲ့အတန်နဲ့အတူမဲမဲအကောင်တကောင်ခုံချဆင်းလာပါတယ်။အဲဒါကြောင့်ကျွန်တော်နဲ့စိုးလေးတို့အရင်အော်သွားတယ်။ဟာဘိုင်းလေ။အာမရစ်အတန်အသေးသေးထွက်လာကြတယ်။ကျွန်တော်တို့ရဲ့အတန်ကိုကြားတော့အဲ့ဒီအကောင်ကကျွန်တော်တို့ရှိအောင်တစ်ချက်လဲကြည့်။အဲ့ဒီအထင်းမှာလာရောက်တဲ့တိတ်အောင်မှသူ့ရဲ့ပုံပန်းတကြံခရရေးတွေ့ရတယ်။အကောင်ရဲ့ပုံတံကတော့အမွေးအမြင်နဲ့မရှိဘဲနဲ့လူတယောက်အဝတ်စားမပါတဲ့ပုံတံဖြစ်ပြီးသူ့ရဲ့ဥကောင်းထက်ကရှည်လျားတဲ့စပင်းတွေရောက်ပခုံးပေါ်ဝဲကြနေတယ်။ဒါပေမဲ့ကုန်းကွက်ကွာနေဆိုတော့လူလို့ပြောရရင်လည်းခက်ပြန်ပါတယ်။ဒါနဲ့ကျွန်တော်တို့နှစ်ယောက်ကနောက်ကျောစီရနေကိုစားရင်ဘာဖြစ်ကြလဲ။အော်တန်ကြားလို့ဒီလိုမင်းလာတဲ့ကိုအေးချိုအတန်ကိုကြတော့ကျွန်တော်လှည့်ကြည့်လိုက်တယ်။ပြောကနေပြောကနေအတန်နဲ့အတူမဲမဲကောင်ကြီးကနီးစရာတက်ပင်ပေါ်ကိုအပြေခုံတက်သွားပါတယ်။အပင်ပေါ်မှာမြောက်တကောင်လုံးတပင်နဲ့တပင်ကူးပြောင်းပြီးတော့တောရဲဝင်သွားတယ်။အဲ့ဒီကောင်ရဲ့လှူရှာမှုကအလျန်းကိုမှလင်းမြန်နေဆိုတော့ကျွန်တော်တို့လိုက်လို့မမီပါဘူး။အဲ့ဒီနောက်မှာတော့ကျွန်တော်တို့အားလုံးအဲ့ဒီတတဝါကိုလူလားမြောက်လားဝေခွဲလို့မရအောင်ဖြစ်ပါတယ်။မနက်ခင်းရဲ့အလင်းရောင်ကြည်အောင်မှာတော့တက်ထုပ်စခန်းလေးမှာလူတွေစနေဆိုတာကားတွေလှူရှာမှုတွေနဲ့အသက်ဝင်လို့နေတယ်။ဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်နဲ့စိုးလေးတို့ကညာတော်ကအရှိန်နဲ့ကောင်းတယ်မှာညီစီစီဖြစ်တော့စစ်ချင်းမထနိုင်ဘူး။အဲ့ရတဲ့မှာလဲလျောင်ရနေအပြင်ကအတန်းပလက်နေကိုနားဆွနေ။ဒါနဲ့နိုင်ဝတ်လောက်ကြာတော့တဲအဝင်ဝစီကိုကိုအေးချူတရားဝင်လာခဲ့ပါတယ်။ကိုဆိုင်ချဗျာမနေ့စာအစင်းသင်းဖြစ်ပြီးခဏနေတော့ကျွန်တော်တို့ဇီးဖြူတောင်းသစိုက်သွားရိုက်ကြမယ်အဲ့ဒီဘက်မှာဂျီရိုးဆက်တူပေါ်ရဗျကိုဆိုင်လက်သွေးကျင်နေစို့လိုက်ခင်လေလိုက်မစို့လဲအတင်းပြင်နာဗျလာခေါ်လိုက်မယ်အခုတော့ကျွန်တော်မှလောက်ဆာလေးရှိသေးတယ်ပြောဆိုပြရနဲ့တဲပြုံပြန်ထွက်သွားပါတယ်ကိုအေးချူပြောတဲ့စကားကတော့အမဲမရတာကကြာပြီဖြစ်တဲ့ကျွန်တော်အတွက်အယံတန်ဖိုးကြီးကျွန်တော်ရဲ့ခန္ဓာကိုယ်အတွင်းရာမုတ်ဆိုးသွေးတွေကထကြွပြီးတော့ခေါင်းထဲမှာညှိစီစီခံစားချက်တင်ချက်ချင်းပြေပြောက်ပြီးတော့အိယာကအတင်းကုန်းရောက်ထိုင်ဒါနဲ့တောင့်ကြပြီးတော့ကျွန်တော်နဲ့စိုးလေးတို့ကမျက်နာတဲ့အဝတ်စားလဲပြီးရနောက်တော့ကိုအေးချူကကျွန်တော်တို့နှစ်ယောက်ကိုမနှက်စာစားဖို့ခေါ်တယ်ဒါနဲ့ကျွန်တော်တို့နှစ်ယောက်ကိုအေးချူခေါ်ဆောင်ရာထမင်းစာတဲစီကိုလိုက်လာခဲ့မနှက်စာကတော့ထမင်းကြော်နဲ့ငရမ်း၆ဖုတ်စီစမ်းထားတယ်ဒါပေမဲ့နဲ့ဆိုစောချမ်းချမ်းစီစီအချိန်မှာအဲ့ဒီမနက်ဆိုင်အမတန်မှလိုက်ဖက်ပါတယ်။ထမင်းကြော်လေးစားလိုက်ရင်းနှွေးကြံတောက်လိုက်အလုံးမဲ့ဂရင်းမြိတ်နေ။ကျွန်တော်မနက်စာစားနေတဲ့အခါမှာတော့မနေ့ကသဘောကောင်းတဲ့ကရင်လေးသူ့စင်နဲ့အတူတဲရဲ့အရှိစီကိုရောက်တယ်။ကျွန်တော်တို့ကတော့တက်တစိတ်ရဖို့အတွက်ကရင်လေးရဲ့စင်နဲ့သွားရပါမယ်။ကျွန်တော်တို့အပါဝင်အဖွဲ့သားအားလုံးပေါင်း၈ယောက်ဖြတ်ပါတယ်။စခန်းကစင်သုံးကောင်နဲ့သွားကြတယ်။ပြီးရနောက်တော့နိုင်ဝလောက်ကြတဲ့အခါမှာကျွန်တော်တို့ကကိုအေးချူနဲ့အတူကရင်လေးရဲ့စင်ပေါ်တက်ပြီးတော့ဇီးဖြူတောင်စင်တက်တဆိတ်ရဖို့စင်နဲ့ထွက်လာခဲ့ကြပါတယ်ဇီးဖြူတောင်ဆိုတဲ့နာမည်နဲ့လိုက်ဖက်စွာပေါ်ပင်တောင်ကျောတစ်ချောင်းမှာတော့ဇီးဖြူပင်နေပေါ်လာပါတယ်တခြားအပင်အနွယ်တွေလည်းရှိတယ်ဆိုပေမဲ့ဇီးဖြူပင်ကပိုများတယ်ဒါကြောင့်အဲ့ဒီတောင်ကျောကိုကိုအေးချူပြောတယ်လို့တားကောင်နေပေါ်ခြင်းဖြစ်နိုင်တယ်ဒါနဲ့ကျွန်တော်ရဲ့အဖွဲတောင်ကပန်းစီရောက်တော့ကျွန်တော်ကကိုအေးချူအမဲပြဖို့ကစင်နေနေဆိုတော့ပြည့်ရာဆင်မပြေဘူးအဲ့တော့ကျွန်တော်တို့ဒီနေရာမှာပဲဆင်မယ်ပြီးရင်တော့ကျွန်တော်တို့ကိုအေးချူရှိတဲ့စီကိုရှာကြမယ်ဖြစ်ပါမလားကိုဆိုင်ရင်တော်နေလူချင်းကွဲနေမှာပြတ်မှုခံအောင်မယ်ကိုအေးချူစီကတုံ့ပြန်လာတဲ့စကားကိုကြတော့ကျွန်တော်နှစ်ချိုက်စွာပြောလိုက်တယ်အော်ကိုအေးချူရေကျွန်တော်မဟုတ်ဆိုးဆိုတာမိတ်နေပြီလားဗျကျွန်တော်ပြောလိုက်တော့ကိုအေးချူပြုံးစီစီဖြစ်ပါတယ်။ဟုတ်ပါပြီမုံဆိုးကြီးရဲ့အဲ့ဒီလိုဆိုလာပြီးတော့ကျွန်တော်တို့ကိုခြာရက်ခဲ့ပါတယ်။
I now do genuine ya, Nabe Marshall sure is any. Solly, this is his entirely. Don't want they say, eh? They be your auntie McGillgua. But they are upset. Three tano, who can one say? Genuine ya garo, shoot a dream, we all get be your adorly key out day at Tama. Doria at the Nyoti, they say the way. Geno Satan's o ye. They be your the woman do. Done away. Letting at the Nego G at then told I be your. So little the deep be let up your body. So little are to know ye, the deep is a gow jar or do ye let ya. Am the sene bianchi and maybe at the Nego. G to be your at the Anita guy lady. Do ye at Tinia, ding a dee, or me at the Gurama, Majayao lo, they say ne. Generunia, the deep tabby or shall like ye at Tima. Piao piao suri at the ne ado. Both sore at the inside. Bien no door, Lamon long long she at the guy's out to cook. Tonoro a bongani, Joja la gibai. Then it's a noted in moti. Meme a yate yaga a penny bongani, licking a dealer out to it. Then a letter at the nene, Lanto chamber at the tati yaw. Narrow a duyari lululu, meowlulu that the wa. Then it's a no, letter at the nego, jammy tala by. A rite marasolia, a rite yaw dribby. Let her at the nanny told Tiny. Did you know a solio? Soli. A pinna, a pinna, and a loo. A loo or a solio, be we donny. So lazy any trouble like the net than it ado. A pin more loo, I'll see pilta lie. The net to know a little a dreadful or sewing or why. Soli are all. To know yet don't come without later yaga at dentine. To know solio sweatery. Soli may bapia dadily. To know I'm a pibus ya. Do man or other. Don't know he lay me or it's no gown yap yalady. Be your solely a bacon so gany. Do man or egua. A dashi de la ramadi dwazi o mami. Ha! Swear be landlord or drogo at oi. Ay lua nyarawa. The toast the gama drink it do. Be your loo da sisset. Dad's out to no solio puri. Soli. Dilu nyarawa or do ye lumala. Ha! How does ya say? Narrow to ya, do we? Babe Pipiqua. Do not run a good light out of the town away. The loss of two attachinity like your mommy. Then up your pure soon at two living to his oriole sun like by. Do you call no she did it? Be a now dog. The net daya, she machine like shy. Do you, Babby? The net daya. Do you bound your mashi? I need a 3:20. Then all day out of the town, like dog. Do the day. Then ya got shaman your man money. Solia, to know don't like being Ludabo, no mutan so and all. A lua a good tainty, a tashiom and metemabo. A guaro, tagang with the money, suraro, mahopene. A bit more tari, a shane da, the dim mimio dwarapia by. General a lua at the tas and the be and now do solio, lammy tea. Do the soli, dum de deu. Maybe a da do shabetti. A bit more tari shane do the dim lidora. Ha, one that light as ya sang ye. Gay. Babe Pipsy, Maro do did I tell her of Pippy? Aro, so can see called on my Pippy. A cool loser do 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 be all, the bend the bema tea tala. Be no do, may I sound it? I go eat to run a good light on me, be your two jump your young get me. So Lea, to no cigar die, will less than Louis attain at it to do like it. Be a now do, the bend the bema do be your two net dirty. I know Mara to know, so Leo. They tell some young maja be your go eat to run a good light to a wine. Go eat to rua, see if you do, but they. Did the say I don't need to rest or take be your masha yao. Go eat to a, genero, pissing, pseudo, ariniama, conna palo lashi. Geno yaw door, go eat to yet to penny yaga, dingro bin to peo, a coat old darn it coat city, through all a local iron sights are by. Genero go madrid ao, darn it geno color lanciani be on it. Vugane, then she's very all. Don't would then be like by. Do not thou zaro go eat or whip then lay lie. Go eat to what to know, Drian, and I shall lie in it. How good sign? Kuna rather not than die, and may yala. Pagone, sooly all. I love me all. May go net the thee, me lara net to know. Go eat to it and now go to it down, jump yan like by. Do not the gown zaro go eat to a shan say put up on me. Do to bury you. Allow to you, let's not the sea be your such a may, soon as she out, gentle luggage.
Sole Yosio Jado, Genoro Zoto Tari Lua, the Dilini Sebabe. Sole Arelu and Nama, the Divoriane Sami. Gay, Gusai. Doluo, Zuto Dobioma, simple delightsami. No more dazzle to the Dia Lua Trabima. Then I go into the gout, Zara Genoro. Go into ye, Name be like day, Doluo, Zuto Biane, simple dinne. Sakansia, I'm yet de la Gabai. Sakan Jado. Doluo go into ye de my zone at the time. Brianna do. Sakangani, Zemma yemu, call your sekubi. Zemma yemu sekunino. Sakan ma she died lure. The outer sense of garnet go into deshiao, suwe jao la die. Rete maro, lu otea immensure lu, zone at the time, doluo di. Ha! Sia! Dilua dona la yua, mosu dozo me. Eh? Lazo nilia do diala. Hola. Hote biazia. Do long care to Neloga, Dorema, a maybe in a pialdwari. Along the below with tenaza. Amen cigar, general a dogaro of Titaku Jasi, Bobby. Now tap a hilly to cool, tap be your beanie the loop your by. Shaku amen, Biobialo, Dorema. Cola lua, mosu dozo pit down the eye. Double me. Do below a down down in a cool loop to dally. Or than it ado, show dear dolu ye, show gallo shamurio, degly tema the thing they don't know at do ye. Dozoa, the dear yazze a ding yon gun be or tub ye woods any. Dabbing me do ye tea lady do tari suro. Do be me yao. Do ye nabina my wines in his eye, lurigule. Good dozo. Come up a loop, said dolly. Good dozo. Dozo aro. Yellow a pew than a side. Good dozo. Good dozo. Good daughter, Sizey Yaga, show dear, Limians wants a knock, Langide. Damn it, do it, he ties during a tenderloom of people. Dow Tibio, go itua, go sigh. Dupon, sir, mamma, mamu. Arado, mule bob, your sigum up seminary. Dinero, a tame machine. Arado, did any or did ဘလို့ဖြစ်ဖြစ်တေချာအခုလို့ဖြစ်လဲဆိုတာလည်းသိမှာမဟုတ်တော့ဘူးလေလူသားကြောက်နေတဲ့ဒီလို့ဖြစ်တယ်ဆိုတော့ကျွန်တော်ရင်နဲ့သူ့အတွက်တကယ်စိတ်မကောင်းဘူးဗျဘာပဲဖြစ်ဖြစ်လေလူဆိုတာကံတရားရဲ့တားကောင်းနေကြည့်ပဲဗျသူရဲ့ကံစီမံရပေါ့အဲ့ဒီနောက်တော့ကျွန်တော်တို့နှစ်ယောက်စကားပြောဆိုခြင်းမပြုတော့ပါဘူးကိုတော့ကြော်ရောတဲရဲ့တောင့်ကလေးမှာညိတ်သက်စွာနဲ့ရှိနေပါတယ်ဘဝင်းစင
တရချစမ်းလိုက်မကြခင်မှာမြူရီတဖြည်းဖြည်းတိတ်သေးလိုက်ကျွန်တော်ကမြူရီကြားထဲမှာကြောက်တဲ့လမ်းလျှောက်ပါတယ်အဲ့တော့လူလေးကိုတန်ကြားလို့ကျွန်တော်လှည့်ကြည့်လိုက်တယ်ကျွန်တော်နဲ့ခလန်လန်မှရှိတဲ့တစ်ပန်တပင်အောင်မှာအဖြူအင်းကြီးဝစ်စင်ပြီးရောရှက်နေတဲ့လူတယောက်သူရဲ့မျက်နှာရောမြူရီနဲ့တေးချစွာမတွေ့ရကျွန်တော်စိတ်ထဲမှာအဲ့ဒီလူကိုရန်သူလားမိတ်ဆွေလားကွဲပြောင်တွေးကြည့်မိလူလေးစိတ်မပူနဲ့အပါလူလေးရဲ့ရန်သူမဟုတ်ဘူးအခုလူလေးစီမှာရောက်တဲ့တောကျော်ရဲ့အဖေဥပတူပါအခုအဖရဲ့သားအတွက်လူလေးရုပ်စီမှာအကူအညီလာတောင်းတာဗျာကိုတောကျော်အတွက်အကူအညီဟုတ်လားကျွန်တော်ဥပတူစကားနားထောင်ရင်တန်ရောင်လိုက်မိဥပတူကကျွန်တော်စကားကိုကြားတော့ခေါင်းငိတ်တယ်ဟုတ်တယ်လူလေးအခုလူလေးတောကျော်ကနတ်တောင်ပိုင်ရှင်သခင်မရဲ့အစီအပောင်းတက်မိလို့သခင်မတိုက်တဲ့ကျင်းဆောင်မိပြီးသခင်မစီမှာအစီအပါလုံနေရတယ်။အဲ့ဒီကျင်းဆောင်ပြည့်စည်ခြင်းနဲ့ဆိုရင်နတ်တောင်ဘုရားသခင်မကူရရရေရင်းတစ်တွင်းရှိအဲ့ဒီထရာရှိကိုယူပြီးတော့လူလေးတောကျော်တိုက်ရမယ်။အဲ့တော့မှသူ့ရဲ့ကျင်းဆောင်ပြည့်သွားမယ်။အဘအနေနဲ့တောင်ပိုင်သခင်မနဲ့ထိတ်တရင်ဆိုင်ဝင်ဖြစ်နိုင်အောင်အခုလိုအခွင့်ကတဲ့နှောင်းလူလေးတို့အကူအညီတောင်းရတာပါ။လူလေးကူညီမယ်မလား။ဥပတူကကျွန်တော်မျိုးလင့်တဲ့ချင်းအာကိုရဲ့မျက်ဝန်းနေနဲ့ကြည့်ပြီးတော့တောင်းဆိုပါတယ်။ဒါကြောင့်မို့ကျွန်တော်ငကိုရဲကတောကျော်ပေါ်မှာတနာစိတ်ရှိတယ်ဆိုတော့ဥပတူတောင်းဆိုချက်ကိုအလိုလိုကောင်းညင်လိုက်တယ်။ကျေးဇူးတင်ပါတယ်လူလေးရဲ့မနှက်ဖန်ဆိုရင်တောင်းပိုင်သခင်မသူ့တောင်းမှာရှိမှာမဟုတ်ဘူး။အဲ့တော့လူလေးတို့သွားဖို့အဆင်ပြေလိမ့်မယ်။ပြီးတော့ဘာလဲလူလေးတို့နဲ့အတူရှိမှာပါ။မနှက်ဖြန်တော့လူလေးတို့အနေနဲ့လက်တောင်စီကိုသွားပြောင်းသွားပေးပါနော်။ကဲဒီလိုဆိုရင်အဖသွားတော့မယ်။
ကျွန်တော်ကိုနှုတ်ဆက်ပြီးတော့ဥပတူမြို့ရဲ့ကြားရဲ့ပြန်လဲဝင်ရောက်ပြောက်ွယ်သွားတယ်ဆက်ဆိုင်ဆက်ဆိုင်ထားတော်လေးပြမိုးလိမ့်မယ်ကျွန်တော်စိုးလေးရလာရောက်လှုပ်နေတော့မှအိမ်မက်ဆီယာနေလက်နိုးလိုက်ကျွန်တော်စိုးလေးနဲ့ကိုအေးချိုအိမ်မက်အကြောင်းအသေးစိတ်ပြောပြတယ်ကျွန်တော်ပြောပြတော့နားထောင်ပြီးတော့သူတို့နေရာတော်တော်အံ့ဩသွားကြတယ်အေးမိဘမြတ်တာဆိုတာတဲလေကြီးရပဲကို တမလွန်ရှောက်တာတော့မတူတာအတွက်လာပြီးအခုညတောင်းပါလေလို့ခဏညပြောပြီးတဲ့အခါမှာတော့တောကျော်ကတဲရဲ့တောင်ကလေးစီယာနဲ့ကုတ်ကုတ်ကလေးထမ်းပြီးတော့ကျွန်တော်တို့ကိုလမ်းကြည့်ပါပဲဖြစ်ဖြစ်ကျွန်တော်ဂရိပေးလိုက်တယ်ဆိုတော့ဒီနေ့နှစ်တောင်ရှောက်သွားမှဖြစ်မယ်အဲ့တော့ကိုကြီးချူကျွန်တော်တခုလောက်တော့ကုညီပါနှစ်တောင်စီသွားဖို့အတွက်လမ်းပြလေးတရားလောက်တော့ရှာပေးပါဗျာအေးအေးမရအောင်လမ်းသိလောက်တယ်သူ
Jono ne soli ya ro. Biensin sa shi ya biensin ne. Kana za ro. Gu yi chu ne. Iye menu wa. Gyan liye sen ne yao shi la za bai. Ayy na to. Jono ro nga yao sen si bi. Na tao shi ya o kiyi bien ne la ke. Ne mon te lao ma ro. Jono ro na tao a chi u shao te. Dabi me. Dang bo ma ro sen ne te ya ro. Leng a li ima de ma ma sao dom lue ba u. Ra zao. Gyan li ne si u. ดาวจีมาทาวิจนรุเลี้ยวตาจองบ่ตัดละเกณฑ์ณตองบ่มารอตีเป็นซาเป็นนี่ส่งมาเลยตีเป็นซาเป็นนี่ส่งเลมูรีเนซอรอเหมี่ยวติอปาเวจ้อกองนี่แลมะซัวตุยอ่ะเหมี่ยวติซอรอแลตะเป็นนี่บ่มามิวทูเปาะปาลุนี่บาเลยทอมะเปี้ยจาเวเนอะทูซันหลุไล่แลนไปยอจี้นี่จาอะหลุบาเวตะคาตะยันเนาะอะชู่ตอตากองนี่อ่ะจนรุเยเนเปียผัดปี้ตัวจาย โซเลียรามอสโซปาวซาบิบิตะเนตะฉิ่งฉิ่งนี่ไล่แลนเป็ดผู้จำมาเลยจนรู้ตู้ตางามเป็ดผู้อฉิ่งฉิ่งจ้ามเนี่ยนี่ยายจนรู้จ้องขะบ้านเนี่ยตะวะหลอกจอกกูอี้จูล้นซัวหมอปั่นไปยอคิดตะนาเลยแต่เป็ดแม้จนรู้อ้าล้องอ่ะรอตั้นเตียนเนี่ยริมมาอดีตทีช้างไล่ไปยอคิดตะอนาอยู่เลยอะรอต้องเยตะเนี่ยซียาญาญาสุเรออดะเนอะตูคุยตะกองนินีหลอกชื่อจ้องเนตจีตะกองถั่วลาไป อะไรเจ้าจันโนรุอ้าลงว่าเจ้าจิ๋วเสวนตะซาจิเจ้าเนี่ยเจียจันโนรุอันนี้มาชื่อตะเป็นตะบ่หมอบี้ตะไปยอจันโนรุชื่อเอาจิ๋วตะเหนียวๆเนี่ยอ๋ออะไรจันโนวะญาโรว่าไอ้มันเทมาอุบาตุเปียวเลยสกาวตั้วตะติยาเจ้าเนี่ยเจียอุบาตุจันโนรุแลนปะเหยชอกลาไปโลน้าแลไล่ตอจันโนกูไอ้ฉู่จิแกกูไอ้ฉู่เยอุบาตุว่าแลนปะโหชอกลาไปดิโลซูปะเนี่ยจ้องแน่กูมิงออกไล่ดิ กูจะว่าเจ้าหน้ากูจีบอ่ะแต่สุดท้ายเซมสเวโรเป็นเนี่ยตัวใจอ่ะไอ้หน้ามารจันโนรู้อ้าวแล้วท่านี้ยังนี่ทายเจ้าจี้อ่ะรอจันโนรู้ยังเล่าชามูจีบอ่ะน่าจะจอร์รี่เวนน้าไปแต่เจ้าจันโนรู้เจ้าหน้าจีน่ากูเอเลมยังไล่ดิเจ้าหน้าจี้อ่ะจันโนรู้อพยพเลี้ยจีไล่ตัวไล่เนี่ยเพี้ยไปเลยแต่เนี่ยจ้าวที่พี่อะไรสิวเจ้าโตเจ้าจี้อ่ะรอเจ้าโตจะโตอพยพคงจะดิปีนน้าโต เจ้าตรงยันนักกูใส่จีเดียวยังออร์เรจันโนรู้ว่าเจ้าจีเอเยอิชิจ้าไอ้เจ้าตรงยันนักกูเว้นจีไล่ไปยอกูบ้าตัวกูด้วยไอ้กูบ้ากับลูเตียเหล่านี้บินต้องไปป้องเว้นจีเหล่าโตเจ้าด้วยไอ้ลูเลี้ยวเช่าเช่าที่จีเว้นนายนาเจ้าจันโนรู้เอเชมิไซโนเว้นเอเทวันเองกูอยากจะไปมารอเซบิเหล่าเจ้าเว้นบินอัดโต้ดันเชียบงยาวไปเอ็มยังอารอสังอาบีเหล่าเมียนเอง ลูเลี้ยวเช่าที่สวนแล้วเช่าลูชายอโมบอมาชีเออเป้าตัวชูเสียทูจ่าลายเอเลี้ยวเจ้าอาเจ้ามาเอเลี้ยวกางกางชายอาลงจะไม่เวทเท่าอเมียนสงสารใจปีอเมียนทับไหมจันโนปีพี่อสุจูเนจะไม่เท่าเดย์ปีอหูชาดิชาชายจันเนตุริยาจะไม่กู้สินเนชาใจจันเนกูอัดเรื่องสิโอเนงเงินเว็บบีเชมารู้กู้อิจูอ่ะจุ้ยไปให้ดีมา เจ้าหลงส่วนนี้ออนไลน์จะเข้ามารู้กูอีจูเท่าปีใจเชื่อเรื่องนับปีนับไปเจอเลยเชื่อเราจุ้ยว่าที่ปีลุนี่แต่ในจันทร์รู้อะไรจะกูเข้าใจอาจจะไม่ใช่เนาะอันนี้เข้าใจไหมดิเนี่ยเข้าใจไหมกูอีจูเปียวเปียวสูสูนี่ตัวยันเลือดยาเชื่อผู้พองกับเพื่อนเปียวเชื่อเข้าใจไปไอ้มารอจุ้ยยันนับไปเจ้าเนี่ยนี่สิฮะช่วยกันเนี่ยสุริอัตตานิทับไป จันโนรู้อารมณ์อันตรายอยู่ใจดูมีทุจริตฮะอันมันเล่ไม่รู้บ้างล่ะ
不偏长路，只能如果羡慕不很偏的在，没有刚帮面上对爱。但是只能如阿龙把老路把刚也慢慢地面得够咋办？只能那天嘛等那天，家里爸爸没，为了有得米也做那张买的起码岁数为只能如果羡慕破烂那里，大家只能如，为了那再开不回来米，而我没得讲话，谁看也偏的也故意就抱怨楼上来的一切嘛。将来这个有点口吻不要故意就抱怨别人没有来过过给谁来摆。真的没有啊都是也不好没有将来完美在的时候都是帮你查为将来只有来了在的。但是真的如果没有困于这些骗你呢故意就需要别人看来的。我也不要的地比来呀。真的但是我故意就将来只能没有在为我给你啊的地问比谁人是有不过我们那边有些看来吧。别人那边有没那个手的。只能如阿龙古人啊里面比出来给别人古人嘛咯早那几年没有带回变成说你真的给吧。只能如朋友古边要找阿龙变得古人才。特别没听说也好。而且要年龄上没说咯早买的起码变要找没。但是我请你不说呗。大家当我是不要变身来呀？正如当前那小道，当提拔老师呀，每顿等你叔叔爷爷抱出来，早那只要提拉上来，正如我们提拔不？这个我再问嘛，早那只手内多老皮，大家每日过夜一边不顾出皮，正如人那个来打皮牌，大家正如故事故案，当前我少不一段阿塞皮呀。张伯伯每日一顿都咋样吃吧呗？对面刚刚说呢，一顿你也真入皮呀，连张伯伯好多呗呢，张爷这怕真是无敌了呢。对面真入没什么拿皮呢吃吧呗？二路呢张七又少着，跟人六是某某一顿上路呢。真入话咯，跟人六两对人呢是用我看不着，先把我的工皮带在。跟人六二呢呀呢，面上吃垮不，一瞅不着嘞。鬼就是个叫罗，给人家都心里有存的宝贝哟。给人是个呢，恶气来摆。给人里也是个说，那二年个阿娘说没吃过那个菜。但你真罗阿婆呀罗，那早也恁那没干的罗苗那个罗。两起码再开的总再怎么说吧不？但你呗，那早是呀，张白的起码再没要得要呗啦，怎么没赢？都白恁恁那没走多路呗啦罗，没标准。真罗瑞阿龙话罗。呀，谁来了嘛？懂得啦，得找也是看我少的，是看我少多，只能入会。故一组也真是有真多的，这里要找，多找个，就都差不了一表，你也追下吧。啊，大力哥来不了，啊，奶奶哈罗的偏偏在，不是太有些狼腿。哎，那多，多找个，就都也差不，过了单身路，他们那么骚扰别人，故一样顾问来在。昨日也被么拉来说咯，搞嘛，搞出来的那位姐姐一表多在。那阵你若多做，都也能过些变皮多玩的。而你要嘛若多做，都也皮皮大，就哭嘛嘛没有。大家，只能若多皮大了，我等些变皮皮的。只能若皮皮肉嘛，啊，照样的皮上多肉嘛，多做都也没啥皮，五八度那没有大病五八肉的。不然那多，多做我得头是看嘛为内心咯。这头是干嘛？这么一毛啊，谁顾大笔？只能那手里要肉，早早也给上别人闹生了喽。俺没别路，怎么修了呢？这头是看什么？东阳老尼不要，这家族那边有股别人给咋办？啊，这帮皮鞋的皮上被俺拉咋嘛肉？故意做那只能员工嘛，真对的。故意做员工个楼给上的男人，只能个十对对上给俺皮白。只能那故意做肉对上呢？阿查阿张也表示赞扬，多做也阿张个真诺得滴滴呀，没啦没有，故意出呀咯，多做只要是看嘛，得拉老师顾别人闹着，怎么一边来搞么来阿亲嘛，都要都变大路，啥得办打得那帮个，我要大来路表表，真诺个那个咯，都得清楚嘞，没说了个话的那呀，楼上你们也说不没，明明阿得说过你给了多啊，打得那帮个，我要大来路让对呀咯。阿龙被问到没话了嘞，不然怎么样？谁？阿哥不然怎么样？讲咯，想闹哟，谁在意大差的？
ကျမတို့ channel ကနေတင်ဆက်ပေးလေရှိနေတဲ့ဇလံကောင်းများကိုအားပေးနားဆင်ကြရတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်။